အာဆင်နယ်ရဲ့ရာသီကြိုခြေစမ်းပွဲတွေကတော့ပြီးသွားခဲ့ပြီလို့ဆိုနိုင်ပါတယ်အခုနောက်ဆုံးမိုနာကိုနဲ့ပွဲမှာတော့ပွဲချိန်အတွင်းတကိုးစီတည်ရကြခဲ့ပြီးပယ်နယ်တီဆုံးဖြတ်မှာတော့အာဆင်နယ်က 5-4 နဲ့အနိုင်ရခဲ့ပါတယ်အမ်လိတ်ဖရာရဲ့ချန်ပီယံဖြစ်သွားနိုင်ခဲ့ပါတယ်ဒါဟာအမ်လိတ်ဖလားလူပွဲဖြစ်သလိုအာဆင်နယ်အတွက်မန်စီးတီးနဲ့ကွန်မြူနတီဒိုင်းပြိုင်ပွဲမတိုင်ခင်မှာအကျိုးပြင်ဆင်ခွင့်ရခဲ့တဲ့နောက်ဆုံးပွဲစဉ်ဆိုလဲမမှားပါဘူးခင်ဗျာဒီပွဲမှာတော့အာတီတာကရန်နေဆလီဘာဒင်ပါဒီကလန်ရိုက်နဲ့မာတင်နယ်လီတို့လိုဦးစားပေးကစားသမားတွေနဲ့အတူအခြားအရန်ကစားသမားအချို့ကိုလည်းပွဲထွက်လူစင်းမှာအသုံးပြုသွားခဲ့ပါတယ်။မိုနာကိုမှာလည်းဗန်နေတာဘိုလိုဘင်ဟိုဖာနာတို့လိုအဓိကကစားသမားတွေကိုပွဲထွက်ကစားခဲ့ကြပါတယ်။ဦးဆောင်ကိုရသွားခဲ့တာကတော့မိုနာကိုပါပဲ။ပွဲချိန်32မိနစ်မှာကွင်းလယ်လူဖိုဖာနာကနေတွင်းယူသွားခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပထမပိုင်းမပြီးခင်မှာပဲအာဆင်နယ်ကခြေပါခိုးပြန်လည်ရရှိခဲ့ပြီးပွဲချိန်43မိနစ်မှာအန်တက်တီးရက1-1ဖြစ်သွားစေခဲ့ပါလေ။ဒီရလက်အတိုင်းပဲပွဲပြီးသွားခဲ့တာကြောင့်ပနတီအဆုံးဖြတ်ခံယူဖို့ဖြစ်လာခဲ့ပြီးအာဆင်နယ်ဘက်ကအိုရီကတ်ဂျော်ဂျင်ဟို၊ဂိုင်ဟာဘက်ဗီအရာနဲ့ဒါဘရီယေတို့အားလုံးဂိုးဝင်ခဲ့ပါလေ။မိုနာကိုဘက်ကမီနာမီနိုရဲ့ကန်ချက်ကိုတော့အာဆင်နယ်ဂိုးသမားရန်တေးကကာကွယ်သွားနိုင်တာကြောင့်ဟိုက်ဖုန်းနဲ့အာဆင်နယ်တို့အမ်ရိတ်ဖလားချန်ပီယံဖြစ်သွားပါတော့တယ်ခင်ဗျာ။ဒီဘွဲ့နဲ့ပတ်သက်ပြီးဆွေးနွေးစရာအချက်တချို့ကိုအခုလိုစူးစီးတင်ဆက်ပေးလိုက်ပါတယ်ခင်ဗျနံပါတ်1အာဆင်နယ်အတွက်အရေးကြီးတဲ့ယေဇုအသင်းကောင်းဆောင်လက်ပတ်နဲ့တူပွဲထွက်ခွင့်ရလာတဲ့အန်တက်တီးယားဟာဒီပွဲမှာတော့အတော်လေးကိုစူးစားကစားသွားတာကိုတွေ့ရပါတယ်ဘိုးရဖို့အကောင်းဆုံးစူးစားခဲ့တယ်လို့ဘောလုံးပြတ်သွားချိန်ဒီမှာလည်းလှုပ်အားနှုံကောင်းကောင်းနဲ့ pressing လုပ်ခဲ့ပါတယ်အဲ့ဒီစူးစားမှုရရလာနေနဲ့ခြေပါခိုးကိုသူကိုယ်တိုင်သွင်းယူပေးနိုင်ခဲ့ပါတယ်ဒါပေမဲ့အထောင်တိုက်စစ်နေရာမှာယေရှုမပါဝင်နိုင်ခဲ့တာကတော့အာဆင်နယ်ရဲ့တိုက်စစ်ကစားဖွဲ့ပေါ်မှာတည့်ရမှုအကြီးအကြီးမားမားရှိနေတာကိုတွေ့ရပါတယ်။ယေရှုဟာဒဏ်ရာပြတ်တလာကြောင့်ဒီပွဲကိုလွှဲချော်ခဲ့တာဖြစ်ပြီးအာဆင်နယ်ရဲ့ယာသီစပွဲစဉ်အချို့ကိုပါဆက်ပြီးတော့လွှဲချော်သွားဖို့ရှိနေတယ်လို့သိရပါတယ်။ယေရှုဟာပြီးခဲ့တဲ့ယာသီမှာလည်းတင်းထန်တဲ့ဒဏ်ရာကြောင့်အာဆင်နယ်အတွက်ပွဲစဉ်တော်တော်များများကိုလွှဲချော်ခဲ့မှုတွေသပိုင်းချောင်းမျိုးလည်းရှိပါတယ်။မနစ်ကတော့ယေရှုမပါနိုင်ချိန်မှာလည်းအာဆင်နယ်ဟာအကောင်းဆုံး80နိုင်ခဲ့တာကိုတော့အားလုံးသိပါပဲ။ဒါပေမဲ့ယေရှုသာပါခဲ့ရင်တော့အာဆင်နယ်ရဲ့တိုက်စစ်ကစားွက်ကိုးကောင်းလာလာကိုတော့ညှင်းလို့မရနိုင်ပါဘူးခင်ဗျာ။နံပါတ်1အာဆင်နယ်နဲ့အမြန်ဆုံးအန်ဝင်သွားတဲ့ဒီကလန်ရိုက်ဒီကလန်ရိုက်ကိုပါတင်းနေရာအတွက်အဆင့်မြင့်တင်မှုလို့အားလုံးကထင်ခဲ့ကြပေမဲ့ဒီပွဲမှာတော့သူဟာမနစ်ကရှာကာကစားခဲ့တဲ့နေရာမှာဝင်ကစားသွားခဲ့ပါလေ။ခြေစွန်းလဲကျနိုင်ခဲ့တာကိုတွေ့ရပါတယ်။ကွင်းလယ်အဖြတ်တယောက်အနေနဲ့လူသိများနေတဲ့ဒီကလန်ရိုက်ဟာဒီပွဲမှာသူ့ရဲ့တိုက်စစ်စွမ်းဆောင်ရည်ကိုပါတတ်ပါနိုင်ခဲ့ပြီးဘဲတောင်မဲမှာမာတင်နယ်လီနဲ့အတူချိတ်ဆက်မိမိကစားသွားခဲ့ပါတယ်။ဘဲချန်းကွင်းလယ်ဖန်တီးရှင်နေရာကနေလွတ်လွတ်လပ်လပ်ရွေရှာကစားနေတဲ့ဒီကလန်ရိုက်ဟာအာဆင်နယ်မှာအချိန်တိုအတွင်းမှာပဲအန်ဝင်လာပြီးလို့ယူဆကြမှာဖြစ်ပါတယ်ခင်ဗျာ။နံပါတ်3အာတီတာချိန်ညှိရမယ်ခန်းစစ်။အာတီတာဟာကစားသမားတွေကိုပိုဆက်ရှင်တစ်မျိုးမကပြောင်းလဲအသုံးပြုလေရှိပါတယ်။ဒါဟာအသင်းအတွက်တော့အားသာချက်ဖြစ်စေသလိုတစ်ခါတလေမှလည်းပဲအသင်းလိုက်ဟန်ချက်ကိုထိခိုက်သွားစေနိုင်တာမျိုးတွေ့ရပါတယ်အခုပွဲမှာဆိုရင်ပထမပိုင်းမှာပဲနောက်ခံအစွန်လူတွေဖြစ်တဲ့ဒီမာယာစုနဲ့တင်ပါကိုဝင်းချိန်ကစားစေခဲ့တယ်နှစ်ယောက်စလုံးကကွင်းနယ်တက်ကူဖို့ကြိုးစားနေရတာကြောင့်မလို့ခံစစ်စုံထဲမှာဆလီဘာနဲ့ကူဘီယောနှစ်ယောက်ထဲပဲကြံခဲ့ပြီးမိုနာကိုရဲ့တိုက်စစ်စင်မှုချုပ်ကိုခက်ခက်ခဲခဲလိုက်ထိန်သွားတာကိုတွေ့ရပါတယ်ခင်ဗျပွဲချိန်အတွင်းမှာအလင်းတင်သလိုမျိုးပိုဆက်ရှင်အပြောင်းလဲလှုပ်တာနောက်ခံအစွန်လူတွေကိုကွင်းလယ်တက်ကူစေတာဟာအသင်းအတွက်အားသာချက်တွေရောဖြစ်စေပါတယ်။ဒါပေမဲ့လို့အဲ့ဒီအတွက်ကြောင့်မလို့အသင်းလိုက်ဟန်ချက်ကိုထိခိုက်မသွားအောင်ခံစစ်စုံထဲမှာအားနည်းချက်တွေချက်မသွားအောင်တော့သတိပြုရမှာဖြစ်ပါတယ်။အခုကတော့ရာသီကြိုခြေစမ်းပွဲဖြစ်တာကြောင့်အာတီတာတွေနဲ့စမ်းတက်မှုမျိုးစုံပြုလုပ်နေတာပဲဖြစ်ပါလိမ့်မယ်။အာတီတာအနေနဲ့တကယ်ဘောလုံးရာသီစတင်ချိန်မှာဒီလိုပုံစံမျိုးတွေကိုတွေ့မြင်ရမယ်လို့တော့ကျွန်တော်မထင်မိပါဘူးခင်ဗျာ။ပရိသတ်တို့ရဲ့စိတ်ဝင်စားဖွယ်ရာဘောလုံးသတင်းစုံကိုရှုထောင့်မျိုးစုံကနေတင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ channel လေးကို like and subscribe ပြုလုပ်ပြီးအားပေးခဲ့ကြပါဦးခင်ဗျာ။